င်္ဂုံမြို့ပကြီပပုကျောင်းရဲ့ကျောင်းဆရာကြီးကွဲလွန်သူပကြီဦးသူခရဲ့ပုံနူရုပ်ထုကိုမွေးနေ့အမှတ်တရကတော်ပွဲအမိထုလုပ်နေပါတယ်ဆရာကြီးဟာ1982ခုနှစ်မှာဂျာမနီနဲ့အီဂျစ်နိုင်ငံတွေမှာပကြီပညာတွားရောက်လေ့လာခဲ့ပြီး1981ကနေ1983ခုနှစ်အထိရန်ကုန်ပကြီပပုကျောင်းအဖြစ်တာဝန်ယူခဲ့ပါတယ်ဆရာကြီးဦးသူခဟာပကြီပညာသင်ကြားရာမှာနာမည်ကျော်ကြားသူလည်းဖြစ်ပါတယ်ဆရာကြီးဟာ2009ခုနှစ်ဇွန်လ19ရက်နေ့ကကွယ်လွန်ခဲ့တာပါဆရာကြီးအသက်ထင်ရှားရှိစဉ်ကတည်းကယနေ့အထိနှစ်စဉ်နှစ်တိုင်းမွေးနေ့အမှတ်တရကတော်ပွဲတွေကိုကျင်းပခဲ့ကြတာဖြစ်ပြီးခုနှစ်မှာတော့ထူးထူးခြားခြားပုံနူရုပ်ထုသွန်လောင်းကပူဆော်ကြတော့မှာဖြစ်ပါတယ်ဆရာကျွန်တော်တို့အဆောင်ဖြစ်ခဲ့တယ်အဲဒီအဆောင်မှာအမှတ်တရဇာတ်ရမ်းလေးတစ်ခုဆရာထိုးတာအဲဒီဇာတ်ရမ်းလေးကဆရာဘုံမျက်ပေါက်ဒုမကြောက်ဘူးနော်အဲဒီဇာတ်ရမ်းလေးကကျွန်တော်တို့ဘဝတစ်သက်မမေ့စရာစကားလုံးလေးတစ်ခုနောက်တစ်ခုဆရာဒူသားထဲမှာအစားထိုးလို့မရဘူးဆရာတယောက်ပေါ့နော်အဲ့လိုလဲပြောလို့ရမှာဒီပုံနူရုပ်ထုကိုဥတုခရဲ့တပည့်တူဖြစ်ခဲ့ဘူးတဲ့ပကြီပပုပညာရှင်ဥတင်ဝင်းထွန်းပေါင်းတဲ့ကထုလုပ်နေတာဖြစ်ပါတယ်ဒီ deckless ဆိုပို့ပြီးတော့ဒီ site ကိုထုရတယ်အဲ့ဒီ deckless ဆိုဒီဆရာဦးတော်ကပြောဆိုတယ်ဒီ deckless ကကမ်းပြိုးတဲ့ deckless ပေါ့နော်အဲ့ဒါလေးကိုဒီခြေလေးအာရုံပြုပြီးထုပါလို့ပြောတယ်ဘာအကျဉ်းချပေးပါအဲ့ဘာလို့ဒီလိုဒီချက်ကိုအချားလေးအောင်ပြုပြီးတော့ထုတ်နေတယ်ဆိုတော့ပြီးတော့ဘယ်လိုလုပ်လဲဆရာကြီးဦးသူခရဲ့မွေးနေ့ဟာနိုဝင်ဘာ12ရက်နေ့မှာကြာရောက်မှာဖြစ်ပြီးဆရာကြီးရဲ့မွေးနေ့အမှတ်တရကတော်ပွဲကိုတော့ရန်ကုန်မြို့တန်လွင်လမ်းမှာရှိတဲ့ညူထွေးရှာပကြီးပြခန်းမှာကျင်းပပြုလုပ်မှာဖြစ်ကြောင်းပါခင်ဗျာ